ထောင်စလင်းနေတီဖြစ်တဲ့ချမှတ်ခံရနိုင်တယ်လိုအပ်ချက်အနေနဲ့ရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာစစ်ကောင်စီဆွဲထားတဲ့ဒေါန်ဆန်းစုကြည်မှုကိုနေပြည်တော်မှာပဲဇွန်လ20 ဆိုတော့ဟာဒီရှိနေတာကျောင်းရှိနေတဲ့ဝင်မှုပါပါတယ်။ဟုတ်ကဲ့။ကျောင်းကားကရာဒီရှိနေပါ။ဒါရှိနေပါပါဘူး။ကိုယ်တိုင်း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 ကိ
ဒီမှုနဲ့ပတ်သက်လို့ဒေါန်ဆန်းစုကြည်ရဲ့ရှင်းနေအဖွဲ့အနေနဲ့ဘာမှမသိရသေးပဲနေပြည်တော်မှာဆွဲဆိုထားတဲ့အမှုငါးခုနဲ့ပတ်သက်တဲ့စွန်လ9ရက်နေ့ရုံချိန်ကြာမှာဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရတဲ့အခါတေးစိတ်တည်နိုင်မယ်လို့သူကစက်ပြောပါတယ်။ဟိုအချက်အနေနဲ့ဆွဲဆိုခံရရတဲ့အမှုအတွက်ရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာရှင်းနေလိုက်ခွင့်တရားဝင်တင်ထားသူဒေါန်
ုံးချင်းက18ရက်နေနှစ်ပတ်ချင်းနေဒါပြင်ရန်ကုန်မှုနယ်ပတ်သက်လို့လေးလနီးပါးရှိလာချင်းအထိဒေါ်ဆန်းစုကျင်နဲ့တွေ့ဆုံဆွေးနွေးခွင့်မရသေးဘူးလို့ဒေါ်ဆန်းမာလာညွန်ကဆက်ပြောပါတယ်နေပြည်တော်မှာဒေါ်ဆန်းစုကျင်ရင်ဆိုင်နေရတဲ့အမှုတွေမှာထောင်ဒဏ်2နှစ်ထိချမှတ်နိုင်တဲ့နိုင်ငံတော်မတည်မငြိမ်ဖြစ်စဉ်ရန်နှုတ်ဆော်မှုဆိုင်ရာရသဒကြီးဥပဒေပုံမှန်905ခါခွေပအဝင်ပြီးနိုင်ငံတော်သမ္မတဦးဝင်းမြင့်နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်တို့ပါအမှုတွဲစည်းရဲမှာပါဝင်ပါတယ်ဒါပြင်ဆက်သွယ်ရေးဥပဒေပို့ကုန်သွင်းကုန်ဥပဒေတဘာဝဘေးရန်ရဲ့စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်တွေလည်းပါပါတယ်နေပြည်တော်မှာဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့မေလ24ရက်နေ့ရုံချိတ်မှာတော့နေပြည်တော်ကောင်စီဝင်းထွန်းအစအဦးတစ်ခုမှာအထူးတရားရုံးဖွင့်လှစ်ကပထမဆုံးကြိမ်လူတွေ့ရုံထုတ်စစ်ဆေးခဲ့တယ်လို့ဆိုပါမှုအတွက်လိုက်ပါဆောင်ရွက်မဲ့ရှင်းနေအဖွဲ့နဲ့လည်းဒေါန်ဆန်းစုကြည်ကိုတွေ့ခွင့်ပေးခဲ့ပါတယ်။ပြည်တော်စုတရားလွှတ်တော်ချုပ်ကထုတ်ပြန်ထားတဲ့ကြိုတင်အတိပေးအမှုစည်းရမှာဒေါန်ဆန်းစုကြည်နဲ့အမှုတွဲဖြစ်တဲ့ရှောင်းတာနယ်ကိုစစ်ကောင်စီကအမှုအမှတ်9မြင်းဆောင်2021နဲ့နောက်တမှုထပ်ဖွင့်ထားတာကိုတွေ့ရပေမဲ့မြည်သည့်ပုံမှန်မြည်သည့်ကိစ္စကြောင့်ဖြစ်တယ်ဆိုတာကိုစုံစမ်းမသိရသေးပါဘူးခင်ဗျာ။